ကျွန်တော်တို့ကုသိုလ်တော်ဖရာကြီးကိုဖူးပြီးတဲ့နောက်မှာမန္တလေးရဲ့အထင်ကရတစ်ခုဖြစ်တဲ့မဟာတုလဝေယံကျောင်းတော်ကြီးအတုမရှိကျောင်းတော်လို့လည်းခေါ်ပါတယ်အဲ့ဒီကျောင်းတော်ကြီးကိုကျွန်တော်တို့သွားရောက်ခဲ့ပါတယ်အတုမရှိကျောင်းတော်ကြီးဟာမန္တလေးမြို့မှာတည်ရှိတဲ့ဘုန်းတော်ကြီးကျောင်းတစ်ခုဖြစ်ပြီးတော့မင်းတုံမင်းကြီးရမည်နေပြည်တော်ကိုမန္တလေးမြို့ကိုရွှေ့ပြီးနှစ်နှစ်အကြာ1859ခုမှာတည်ဆောက်ခဲ့တာဖြစ်တယ်လို့သိရပါတယ်ထိုကျောင်းတော်ကြီးကိုယူပြီးငွေ5သိန်းအကုန်ကျခံပြီးတည်ဆောက်ခဲ့ခြင်းဖြစ်ပါတယ်မူလဖုံးတော်ကြီးကျောင်းကိုကျွန်းတစ်များဖြင့်ဆောက်လုပ်ထားပြီးအင်္ဂရေအမှုအမှုများဖြင့်အပြင်မှတစားဆင်ထားပါတယ်။တမူထူးခြားတဲ့လက်ရာအဖြစ်မြမာမှုပြတ်သက်ကိုအစင့်စင့်အချွန်းပုံစံနဲ့တက်မသွားပဲစတူရန်4000ဆက်ဆက်နဲ့အစင့်စင့်5ဆင့်တက်ခါဆောက်လုပ်ထားတာကိုလည်းမြင်တွေ့ရပါတယ်1890ခုနှစ်မှာမန္တလေးမြို့မီးလောင်ကျွမ်းစဉ်ကကျောင်းဆောင်တစ်ခုလုံးမီးခခဲ့ရပြီး30ပေ 9.1 မီတာညံတော်အမြင့်ရှိတဲ့မရက်ရုပ်ပွားတော်ကြီးပါပါဝင်ခဲ့တယ်လို့သိရပါတယ်မီးလောင်ကျွမ်းငယ်စဉ်ကဗုဒ္ဓရုပ်ပွားတော်လှူဒန်းထားတဲ့19.2 ကာရက်32ရတီရှိတဲ့စိန်တုံးကြီးဘိုးတော်ဖရာရခိုင်နယ်စားမဟာနယထာဆက်တာခဲ့တဲ့စိန်တုံးကြီးလည်းပျောက်ဆုံးသွားခဲ့တယ်လို့သိရပါတယ်1996ခုမှာမြန်မာနိုင်ငံရှေးအောင်သုတေသနဌာနမှအကျဉ်းသားလုပ်သားများဖြင့်မူလအတိုင်းပြန်လည်ဆောက်လုပ်ခဲ့ကြတယ်လို့လည်းသိရှိရပါတယ်ကြည့်ရှုသူပေါင်းကိုထူးဝဲကျေးဇူးတင်ရှိပါတယ်နောင်လဲကောင်းတို့ရရာလေးတွေကိုဆက်လက်ပြီးတော့တင်ဆက်ပေးသွားပါဦး